အေအော်ရီဘစ်စနက်တော့အစီအစဉ်ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာဒီစပတ်အစီအစဉ်မှာတော့ဓာတ်တယ်မုံအပါအဝင်ပညာရေးတင်ထောက်မှုပစ္စည်းတွေကိုထုတ်လုပ်နေတဲ့ GCC အပ်တဲ့ကုမ္ပဏီအနည်းပညာကုမ္ပဏီကိုတည်ထောင်သူဒေါ်လာလာဝန်ထမ်းတွေစုံပြီးတော့သူ့ရဲ့လုပ်ငန်းလဲပတ်ပုံအတွေ့အကြုံတွေအပါအဝင်မြန်မာပြည်ပညာရေးပြုလည်မြောင်းလုပ်မှုအတွက်ဤပညာဘုလို့အသုံးပြုရမယ်ဆိုတဲ့အကြောင်းသတင်းစစ်ဆေးပါမှဖြစ်ပါတယ်ခင်ဗျာကျွန်တော်ကဖြိုးရပါမင်္ဂလာပါအဲ့တော့ဟိုပါဘောနော်ဒီပထမဆုံးပေါ့နော်ဒီမဲလာလာဝင်လို့ရတယ်ပေါ့ဒီ360 app ပေါ့နော်ဟိုလုပ်ငန်းအကြောင်းပဲဒီလုပ်ငန်းဖြစ်ပေါ်လာပုံအကြောင်းပေါ့နော်ဒီ360 app မှာနေပြီးတော့လက်ရှိဘာတွေထုတ်လုပ်နေလဲဆိုတာလေးပြောပြပါခင်ဗျာကျွန်တော်လုပ်ငန်းကပညာရေးနဲ့နည်းပညာပေါင်းစပ်ထားတဲ့လုပ်ငန်းပေါ့နော်ဒီလုပ်ငန်းကမြန်မာပြည်နေထိုင်နေတာတော်တော်လေးကိုအသက်လို့ပြောလို့ရတယ်ပညာရေးလုပ်ငန်းဆိုရင်အများသောဖြင့်အကြောင်းတွေပဲမြင်ကြရတယ်ဒါမှမဟုတ်လဲထုတ်ဝေရေးပေါ့နော်အစောက်ထုတ်ဝေရေးလုပ်ငန်းပဲမြင်ကြရပညာရေးနည်းပညာဆိုတော့ဘာလုပ်နေတာလဲပေါ့ဆိုတော့ကျွန်တော်တို့ကဒီတင်ထောက်ကူတွေထုတ်တာပါတင်ထောက်ကူမှာရိုးရိုးဟိုတင်ထောက်ကူတွေမဟုတ်ဘဲနဲ့နည်းပညာနဲ့ပေါင်းစပ်ရတဲ့တင်ထောက်ကူပေါ့နော်ကျွန်တော်ငငယ်ကလေးကလည်းစာချက်တဲ့အခါမှာစာချက်ကလေး flash ကလေးရှိရယ်အဒီနေ့ခေတ်လည်းရှိရယ်ပေါ့ကျွန်တော်တို့ကဒီစာချက်ကလေးတွေပုံမှန်မှဒါ mobile app နဲ့တွဲပြီးတော့လုပ်ပေးလိုက်တာပေါ့နော်အဲ့တော့ဒီစာချက်ကနဲ့သုံးတဲ့ mobile app မှာဘာတွေပါလဲဆိုတော့နှစ်ပေါင်း156နှစ်စာ16နှစ်စာပေါ့အလုံးပေါင်းမေးခွန်းဟောင်းပုံစံနဲ့randomized order နဲ့ပါတာပါတယ်နောက်ပြီးတော့ကျွန်တော်တို့ 3D augmented reality ပေါ့နော်အော် shape နောက်ပေါ်အောက်ပေါ့သုံးပတ်မြင်လှည့်ကြည့်လို့ရတဲ့နည်းပညာတွေပါတယ် video lesson တွေပါတယ်နောက်လေ့ကျင့်လို့ရတဲ့ exercise တွေပါတယ်နောက် video ရုပ် file တွေပေါ့အဲ့ဒါအများကြီးပါတယ်ဒါကကျွန်တော်တို့ subject ကနေတွဲပြီးတော့လုပ်လိုက်တဲ့ app ပေါ့တက်တက်မုံလို့ခေါ်ပါတယ်ဟုတ်ဒီပေါ့ဒီဟာကိုပေါ့ဒီမျိုးလုပ်ငန်းလုပ်ဖို့အတွက်ဒီစိတ်ကူးစိတ်တမ်းဘယ်လိုရလဲဆိုတာပြောပြပါမယ်အဲကျွန်တော်2016ခုနှစ်ကကျွန်တော်ဟာဗတ်ကပြီးတော့ Silicon Valley မှာပညာသင်ဖို့ခွင့်ရရတယ်။အဲတော့နည်းပညာပေါင်းစုံနဲ့ကျွန်တော်ထီတူဝင်ရှိတယ်။ကျွန်တော်ကအရင်တော့ဆရာမမူလာနေရဆရာမနောက်ဆရာမတွေရဲ့ moment သင်တန်းပို့ချနေတဲ့ teacher trainer ပေါ့နော်။ဆိုတော့ကျွန်တော်မြန်မာပညာရေးနဲ့ပတ်သက်လို့ကကျွန်တော်တို့နည်းပညာနဲ့ခုံရမယ်ဆိုတော့သိတယ်။ဒါပေမဲ့ဘာသုံးရမယ်ဆိုတော့မသိဘူး။အဲတော့ Silicon Valley ရောက်တဲ့ချိန်မှာကျွန်တော်နည်းပညာသစ်တွေတော်တော်များများနဲ့ထီတူပြီးတဲ့အခါမှာကျွန်တော်စဉ်းစားမိတာကတော့ဒီ virtual reality နဲ့ augmented reality ပေါ့နော်။မြန်မာ့ဆိုင်ရာပို့ပြီးတော့အကောင့်စီတဲ့နည်းပညာနှစ်ခုကိုကျွန်တော်သင်ယူခဲ့တယ်။သင်ယူပြီးတော့မြန်မာပြန်ရောက်တဲ့အခါမှာအစာပိုင်းတော့ကျွန်တော် virtual reality ကိုပဲဒီမျက်မှန်ကြီးတက်ပြီးတော့ပေါ့နော်အထက်မှာဖုန်းထည့်ရတာဒါမှမဟုတ်လဲသူ့ရဲ့ system နဲ့ကြည့်ရတဲ့ကဘာတက်တွေတော့လည်လို့ရတယ်။ဒီကနေပြီးတော့အကားသာတော့လို့ရလို့မြေရှိုးလို့ရမုတ်ပြန်လို့ရတယ်ပေါ့။အဲ့ဒီပညာကိုကျွန်တော်စမ်းပို့ရစတဲ့အခါမှာမြန်မာပြည်နည်းနည်းအတိုင်းအတာတစ်ခုတည်းအစင်းနဲ့မဖြစ်သေးဘူး။ဘာမှလည်းတိုင်းအတာတစ်ခုတည်းအစင်းနဲ့မဖြစ်သေးဘူး။အဲ့တော့ကျွန်တော် pivot လုပ်ပြီးတော့ augmented reality ကိုရွှေ့လိုက်တယ်အာတုံးပြသွားတာကတော့ဒီကျွန်တော်တို့ဖက်ဆောင်တွေရွေအပြောင်းလဲဖြစ်နေတဲ့ကာလတစ်ခုနဲ့လည်းတိုက်ဆိုင်သွားတာပါတယ်ဒီ NESB ပေါ့ National Education Strategic Plan ရဆိုရင်2016ကနေပြီးတော့2023အတွင်းမှာမြန်မာပြည်ရဲ့ Basic Education အခြေခံပညာရေးအသင်ရေအကုန်ပြောင်းတော့မယ်ဆိုတာဒါကတကယ်ကိုခွင့်ရကောင်းတစ်ခုပေါ့နော်အဲ့ဒီဟာမှာကျွန်တော်တို့ကရိုးရိုးသင်ယူပြောင်းတဲ့အခါမှာရိုးရိုးပြောင်းရုံနဲ့မဟုတ်ဘဲနဲ့နည်းပညာနဲ့ပို့ပြီးတော့ထပ်ဆောင်အားဖြည့်ဖို့ဆွေးရကြတဲ့ကျွန်တော်တို့ဒီ augmented reality ဓာတ်ပုံမုံတွေကိုထုတ်ဖြစ်သွားတာပါ။ဒီဟိုပါဒီ product ထုတ်တဲ့အခါမှာပေါ့ဒီနည်းပညာပေါ့လို့ရတယ်ပေါ့နော်။ဟိုလည်းဒီဟာရဲ့အားလုံးကိုဟိုပညာရှင်တွေပါလာဒါမှကိုယ်တိုင်းပဲဖန်တီးတာသိချင်ပါခင်ဗျာ။product ထုတ်တဲ့အခါမှာအကုန်လုံး IP ကတော့ကျွန်တော်မြန်မာလူငယ်မြန်မာကကျွန်တော် 360 ကိုပိုင်းပါပဲ။ဒီ augmented reality ကတော့ရှိရကြားလာပြီ။2010ခုနှစ်နောက်ပိုင်းကလေးကစရှိလာတယ်။ဒါပေမဲ့လည်း augmented reality ဒီဟာပေါ့ဒီနည်းပညာ 3D ရုပ်ကြွားနည်းပညာက take off ဖြစ်ဖို့ကသူကတခုအရန်လိုတယ်။အဲ့ဒါက mobile phone နည်းပညာ mobile phone တွေလူတိုင်းနဲ့ထည့်ရောက်လာတဲ့အချိန်ကျွန်တော်တို့ကလည်းဒီဟာကိုစပြစ်တဲ့အချိန်ပေါ့နော်။ဆိုတော့တိုက်ဆိုင်မှုကြောင့်ကျွန်တော်တို့ဒါကိုစပြီးလုပ်ဖြစ်တယ်။မြန်မာပြည်မှာလည်းစောသေးတယ်၊ကမ္ဘာမှာလည်းစောသေးတယ်။ကျွန်တော်တို့ကမ္ဘာကနေပတ်မိုးပေးတဲ့ပညာရှင်ရှိတယ်။အခုထိလည်းရှိတော့မှကျွန်တော်တင်းနဲ့အပတ်စဉ်သူတို့ပုံမှန် meeting တွေထိုင်နေပြီးတော့ assign တွေချထားပြီးတွဲခေါ်ရတာရှိတယ်။ဒါပေမဲ့ကမ္ဘာကူရယ်ဆိုရင်လည်းမြန်မာပညာရှင်တွေအဓိကပါเนาะဆိုတော့ကျွန်တော်တို့လူငယ်တွေဟာလုပ်တယ်မြန်မာပြည်မှာပဲလုပ်တယ်ဒီနည်းပညာ IP တွေပါကိုကကျွန်တော်တို့ပိုင်ရဟုတ်ဒီဓာတ်တင်ပုံအကြောင်းလေးချက်ပြောပေးပါဟိုလက်ရှိပေါ်လေးဒီဘယ်အကြောင်းလေးမှာတုံးနေလဲဘယ်လိုမျိုးနေရာမှာတုံးနေရလဲပြောပြပါဟုတ်ကဲ့ဓာတ်တင်ပုံကတော့အခုလောဆယ်အာလီဒေါက်တာပေါ့เนาะနည်းပညာနဲ့ယင်းဒီကျွမ်းဝင်နဲ့ဆရာဆရာမတွေအကြောင်းသားတွေလက်ထဲမှာစပြီးရှိနေပါနောက် over majority ကတော့နောက်ပိုင်းကျမှလိုက်လာမယ်ပေါ့เนาะလူလုံးလုံးစေအကြောင်းတွေမှာ private school တွေမှာတုံးတယ် public school တချို့လည်းတုံးတယ်ဓာတ်တင်မုံမှာကျွန်တော်တို့ကအဓိကနှစ်ခုရှိတယ်ပေါ့ကျွန်တော်တို့ရှိမှာ science ပေါ့
မတခုက ESL English as a second language ဆို English စာနဲ့ပတ်သက်လို့တက်တမုံနေရှိတယ်လို့ science နဲ့ပတ်သက်လို့ရှိတယ် physics chemistry bio ပေါ့အဲ့ဒါနဲ့မဆိုင်မနဲ့ဒီတန်းထွက်နေတဲ့ဟာလေးလည်းရှိတယ် more sex education လို့ဟောမျိုးဆိုတက်တမုံကတချို့ကျောင်းတွေမှာsex education ကနော် baking ကိုစသုံးပြီးတော့မှတခြားတက်တမုံသိတယ်တချို့ကျောင်းတွေမှာ English စာကိုသုံးပြီးတော့မှတခြားဟာတွေကိုသိတာအဲ့တော့အခုချိန်မှာတော့ user ပေါင်းကတောင်သိနေရှိနေတာပဲဟုတ်ညီမဒီညီမကြီးကတင်ယုံညွန်းနှန်းနေပေါ့လေဘယ်လိုညှို့ချိတ်ဆက်ထားလဲမသိရတယ်သိချင်ပါတယ်ဟုတ်ကဲ့ကျွန်တော်2018 September မှာညီမကြီးဝင်ကြီးဌာနပြည်နိုင်ဝင်ကြီးဌာနနဲ့ကျွန်တော် MOU ထိုးပြပါ2018 2019မှာ MOU ထိုးပြီးတော့ကျွန်တော်တို့ဒီစပြီးတော့တက်တက်မုံကိုညီမတင်ယုံနဲ့ kait ညီအောင်ထိုးပေးမယ်ဆိုပြီးတော့အစလုပ်ပါတယ်အခုတက်တက်မုံမှာကျွန်တော်ထွက်လာတာ6ခုလောက်ရှိပြီနော်6ခုလောက်မှာ4ခုလောက်ကဒီညီမတင်ယုံနဲ့ကွက်တီ kait တယ်စေရန်ဟာဆိုရင်စေရန်တင်ယုံနဲ့ဟိုဖက်ဆောင် company ရလို့ပြောလို့ရတယ်ဖက်ဆောင်နဲ့တွဲသုံးလို့ရတယ်ဟာပေါ့နော် chapter တွေဘာတွေကအစကုန်လုံး ID မျိုးအကုန်တူတယ်ဘာသာပြန်ပေးထားတယ်နောက်ပြီးအတန်တွက်တွေပါတယ် video file တွေကလည်းတင်ငန်းစာနဲ့ထပ်တူပေါ့ဒါပေမဲ့နောက်ပိုင်းကျွန်တော်တို့ထုတ်လာတဲ့အခါမှာတော့ဒက်သင်မုံကစပြီးယူရတော့ကမြန်မာပြည် market တစ်ခုပဲယူရတယ်ဒါပေမဲ့ဒက်သင်မုံရဲ့အသာချက်ကသူကနှီးပညာကမြန်မာပြည်မှာမဟုတ်ကမ္ဘာမှာပါနေနေဆောင်းနေအတွက်ကမ္ဘာ market မှာပါကျွန်တော်ထွက်ရောင်းဝင်ရှိရှိလာတဲ့အခါကျကျွန်တော်တို့ကမြန်မာတင်ယုံနဲ့ပဲညှိပြီးတော့လုပ်မယ်ဆိုရင်မြန်မာတပြည်ပဲရောင်းနေရမှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီကဘာတင်ယုံနဲ့ပါကိုက်ညီအောင်လုပ်တော့ဒက်တမုံသုံးတဲ့ user တွေကဒီကူကမြန်မာပြည်နဲ့မကောက်တခြားနိုင်ငံမှာရှိလာပြီပေါ့ဟုတ်နောက်ကူပေါ့ဒီမြန်မာပြည်ရောနော်ဒီအစိုးရဌာနတွေမှာဒီဒီပညာအသုံးပြုပုံမှန်ရနေတယ်ပေါ့နော်ခုနောက်ပိုင်း e-government လို့ပြောလာပေမဲ့လည်းဒါရုံးဌာနတွေမှာ set paperwork တွေများလုံးပဲကျောင်းတွေမှာလည်းအဲ့လိုပဲပေါ့နော်ကျန်သမားတွေကဒီနည်းပညာနဲ့ဝေးရကွန်ပျူတာပညာဆိုတာလည်းဟိုဟိုဘာတွေမှာလည်းရှိတာပေါ့နော်စကမ်းတွေမှာရှိသိသုံးကြပေါ့လို့ဒီပေါ့ဒီလိုမျိုးနည်းပညာနဲ့အသုံးပြုဖို့ဒီကျောင်းတွေကိုပြောပေါ့နော်ဟိုသုံးတာပေါ့ဒါဘလောက်ဒီ education လောက်ရဘလောက်ခက်ခဲကြီးတယ်မသိပါဘူး education ကတော့ခုထိလည်းလောက်ရတော့မယ်ဒါမြန်မာပြည်မှာကနည်းပညာဆိုတဲ့အခါမှာလည်းအဲကျွန်တော်သုံးချိန်လူတိုင်းအကုန်လုံး Facebook ပေါ်ဘယ်သူမှဆွဲတင်ကြမလို့ပဲရောက်လာပါပဲအဲ့တော့ကိုရဲ့ဟိုဆန္ဒပေါ်ပဲမူတည်ရောနောက်ဒီနည်းပညာကျွန်တော်တို့ကကျောင်းတွေမှာကွန်ပျူတာမရှိဘူးဟုတ်တယ်အဲ့အကြောင်းလဲကျွန်တော်တို့ကဒီတက်တင်မုံထုတ်ပြသွားတာအဲကျွန်တော်တို့ကြော်လို့ရတယ် leapfrog လုပ်လို့ရတယ်ကွန်ပျူတာမရှိဘူးနောက်တစ်ခုကတနိုင်ငံလုံးမှာမီးရနိုင်တဲ့အနေအထားက30 40ရာခိုင်နှုန်းပဲရှိသေးတယ်။အဲ့လိုခါကျတော့ကျွန်တော်တို့ကဒီ CD တွေ Smart TV တွေဒီဝါရီနဲ့သွားမယ်ဆိုရင်ကတော်တော်ဆောင်းအောင်ပဲတနိုင်ငံလုံးတိုင်းနာနဲ့ရောက်ဖို့အတွက်ကပေါ့နော်။မဟုတ်အမျိုးကြီးတွေလောက်ပဲရနိုင်အောင်ပဲ။ဒါပေမဲ့ကျွန်တော်တို့ကလည်းတကယ်တော့နောက်ကျခဲ့တာနှစ်ပေါင်းများစွာရှိပြီဆိုတဲ့ခါကျတော့အမြန်ကျော်သွားခြင်းနဲ့ leapfrog လုပ်ခြင်းနဲ့ခါကျအားလုံးလက်ထဲမှာရှိတဲ့ infrastructure နဲ့စပြီးစဉ်းစားအလုံးစုံတွေမှာရှိတဲ့ infrastructure smartphone ဖြစ်နေတယ်။ smartphone တို့မဟုတ် tablet ပေါ့နော်။အဲ့ဒီကနေစင်သွားမယ်ဆိုပြီးတက်တင်မုံကိုစဉ်းစားရတယ်။အဲ့တော့ computer မရှိလို့လည်းစိတ်ညစ်စရာမလိုဘူး။ဒါ smart TV တွေမတက်နိုင်လို့လည်းစိတ်ညစ်စရာမလို smart ဟို smart board တွေမရှိလို့လည်းစိတ်ညစ်စရာမလိုဘူး။တကယ်ဟိုနယ်ဝေးကဘာမှမရှိရဲ့ဆီယမလေးလက်ထဲမှာဖုန်းရှိရုံနဲ့တက်တင်မုံကိုစသုံးပြီးတော့သူ့ကျောင်းသားတွေကိုစတင်လို့ရအောင်ကျွန်တော်တို့အစီအစဉ်ထားရမှာဟုတ်။နောက်တစ်ခုဒီက business တစ်ခုအနေနဲ့ဟောဖြစ်တော့လေဒီproduct ကဘယ်လိုဈေးတွေရှိတယ်ပေါ့နောက်တစ်ခုကဒီဟာတွေကြောင်းနေမှာကြာတော့ဘယ်လိုမျိုးဟိုလုပ်ပေးတယ်ပေါ့နော်ဟိုပင်လကားပေးတာလားဘယ်လိုမျိုးဒီဘယ်ဘွားနေပြီးတော့ငွေရလာအဲ့ဒါသိချင်လားဟုတ်ကဲ့အဲကျွန်တော်တို့ business model ကတော့ဒီလိုမျိုး flash cat box တွေရှိတယ်ပေါ့နော်ဒါလေးတွေကျွန်တော်တို့ရောင်းတယ်ဒီ box ထဲမှာဆိုရင်သူကကပောင်30ကျော်ပါတယ်ပေါ့ဒါဆိုရင်ကျွန်တော်တို့ element ကဒီကဘာလုံးမှာလည်း118ခုငွေများလည်း118ခုအဲကျွန်တော်တို့30ရက်နေစလိုက်တယ်ဒီ cat 30ဝယ်လိုက်ရင်ဒီ box ထဲမှာ QR ပါတယ်ဒါကကျွန်တော်တို့ business model QR ဆိုတော့ပြောရရင်ဒါ license key ပေါ့နော်ဒီ license key က device 3ခုကို activate လုပ်လို့ရတယ်အဖေရဲ့မေရဲ့ကျောင်းသားရဲ့ဒါမှမဟုတ်လည်းတငယ်ချင်း3ယောက်ပေါင်းပြီးဝယ်လိုက်ရတယ်ပေါ့ဒါတော့ကျွန်တော်တို့ business model အဲ့ကနေတစ်ဆင့်ကျွန်တော်တို့ပတ်စံရှာတယ်ဒီ box ဆိုရင်တော့ကျွန်တော်တို့ထုတ်တဲ့တက်တမုံထဲမှာဈေးကြီးဆုံးလို့ပြောလိုက်ရတယ်19,500ကျန်တဲ့ဟာတွေဆိုရင် 9,500 လည်းရှိရယ် 13,500 လည်းရှိရယ် 14,500 လည်းရှိရယ်သူထုတ်ခဲ့တဲ့ complexity ပေါ်ကျွန်တော်တို့သုံးခဲ့ရတဲ့ human resource ပေါ်မူတည်ပြီးတော့ဟိုနောက်ပြီးတော့လည်း demand ပေါ်မူတည်ပြီးတော့ပေါ့နော်ဈေးပြောင်းသွားတယ်ဒါတော့ဈေးကြီးဆုံးပဲ19,500ပါကျန်တဲ့ဟာတော့9,500တန်းလည်းရှိရယ်ဈေးဘယ်ကနေဟိုရောင်းနေလဲဆိုတော့ကျွန်တော်တို့အခုကdistributor တွေလည်းခေါ်နေတယ်အခုကြည့်နေပေးသက်တွေတည်းကဒီတက်တမုံကိုကိုဒေတာမှာရောက်စီခြင်းနဲ့ drainage ဖြစ်လာစီခြင်းနဲ့ကူညီပြီးတော့ပံ့ပိုးမယ်ဆိုရင်ကိုယ်တိုင်လည်းစီးပွားလုပ်ငန်းတစ်ခုစားထောင်လို့ရတယ်လို့နောက်ပြီးတော့လည်းဟိုပညာရေးအတွက်လည်းဒီနေ့အဖြစ်ဝင်ကိုကူပြီးတွန်းလို့ရတယ်ကျွန်တော်ဘက်က training ပေးတယ်ပြီးတော့ local set up တွေကူပေးတယ်ပေါ့နော်ဟုတ်အဲ့တော့အခုလောလောဆယ်ကတော့ shop.com လို့မျိုး online e-commerce ကဝယ်လို့ရတယ်နောက်ပြီးတော့မြို့ကြီးတွေမှာတော့ဒီ city mart ရှိတဲ့မြို့ကြီးတိုင်းမှာရတယ်နောက်ဆောင်ဆိုင်တွေမှာတက်တမုံမေးပြီးဝယ်လို့ရပါတယ်ဒီအစိုးရအကြောင်းနေနဲ့လုပ်တဲ့အခါမှာပေါ့နော်ဒီဟာရဲ့အကြံငွေကိုဟို
ကျောင်းကနေကောက်ခံပေးလာအမလို့စီရနေပြီးတော့ကျမိပါကျောင်းသားမိပါဒိုင်းဆက်တူပြီးဝေးရလာဘယ်လိုလဲမသိခင်ဗျအဲဆိုရကျောင်းတွေမှာတော့ဆီယမတွေကင်တာများတယ်ဆိုရကျောင်းတွေမှာဖုန်းကင်လို့ရတာဆီယမပဲရှိသေးတာဟောဆီယမတွေကင်ပြီးတော့ဆီယမတွေအိတ်ထဲကနေထုတ်နေတာမြင်ရတယ်ကျွန်တော်စိတ်တော့မကောင်းဘူးကျွန်တော်ကချင်ကြည်သွားတော့ဆိုရင်တနေ့တည်းနဲ့ကျွန်တော်တက်တူမုံဘူး6လောက်ရောင်းလိုက်ရတယ်အဲ့တော့ဝယ်သွားတာဆီယမတွေကြီးရယ်သူတို့အိတ်ထဲပတ်စံနေသူတို့ထုတ်ပြီးဝယ်သွားတာသူတို့ကမြန်မာစာနဲ့ကျောင်းပြီးရင်ပြီးမယ်အသင်ချာနဲ့ပြီးရင်ပြီးမယ်အီကိုနဲ့ပြီးရင်ပြီးမယ်ဒါပေမဲ့သူเจ้ามาตุ๊ดเดียวแท้เสียชื่อในคําว่ากုံเต็นอ่ะเนาะแล้วสอดีอ่ะริอ่ะยังโหอสินเพียได้เต็นท่องกูเลยสรุปตัวไอ้เนี่ยไซท์ทุบไปเวยตัวอ่ะแล้วเราตัวเราจะเราใส่มังกองเปียวแล้วเปียวได้ใส่มังกองเปียวแล้วเราเราซียองกองเลยป่ะใส่มังกองน่ะดาริอ่ะปีเนี่ยซุยะต้องหมอป่ะเนาะโบซุยะเนี่ยไปแล้วโบซุยะแล้วมันเราบัดเจ็ตชาทาไปพี่ตาปีเนี่ยซุยะเนี่ยมาดีไปแล้วดาริเวยไปมั้ยสวยกู้เดต้าก็เสียชิมาริน่ะอสินเนี่ยปัญญาเยอะอสินเนี่ยเต็นท่องกูเลยต้องเวยมาป่ะเนาะอะกูก็เสียมาริโกไรไอ้ไซไปแล้วเวยได้จ้ะအဲ့တော့ဒီအစိုးရအကြောင်းတွေကသူတို့အဲ့လိုမျိုးဟို budget တစ်ခုနေနဲ့ဝယ်ပြီးလောက်တာမျိုးမရှိသေးဘဲနဲ့အေးစိတ်ဝင်စားတဲ့ဆရာသမားတွေကပဲအဲ့လိုပဲရှိသေးတာပေါ့ဟုတ်တယ်ဗျကျွန်တော်တို့အနေနဲ့ကလည်း marketing ကတင်ကြေကြေမလုပ်နိုင်သေးတဲ့အခါကျတော့တည်တဲ့ data ပေါ့နော်ဒါကျွန်တော်ကချင်ပြည်သွားပြတယ်ဆိုလဲကျွန်တော်ရဲ့ executive assistant ကချင်လေးမို့လို့သူ data ကိုသွားပြီးပံ့ပိုးပေးဖို့လုပ်ဖြစ်နေတဲ့တော့ပြသွားတယ်အဲ့တော့တည်ရတယ်ပေါ့နော်နောက်ကျွန်တော်တို့ data မို့ရဲ့ other jet တစ်ခုက wifi ဟိုဖွင့်ထားကြမလို့ internet သုံးကြမလို့ကျွန်တော်တို့ဆိုကချင်ပြည်ဆိုရင်တကယ် IDP camp တွေထိသွားပြီးတော့စမ်းကြည့်ရယ်အဲ့မှာဆိုလဲဟိုนี่ปัญญาวัยสายอ่ะตลอดเลยโหคือပြောมั้ยดีปีมาเนี่ยถือว่าป่อดีเนี่ยปีมาเรามาตลอดกว่าดีอ่ะเนาะไอ้มาเราลงอ่ะอัคแค่ไม่ရှိต้องเลยอ่ะสรเราเราอวยซ้องคันอ๋องซ้องเนี่ยฤทธิ์ตั้วပြီးတော့เล่ล่าสั่นตับပြီးตั้วอีเดตินมงเนี่ยอาดาแจกก็ตัว Wi-Fi ต้องจําไม่รู้ได้ด้วยอินเทอร์เน็ตไม่รู้ได้ด้วยตะเจ๋งเนาะตัวอ่ะแอดเวทลงอ่ะมั้ยพี่ตั้วเนี่ยเราชอบต้องเลยอ่ะအဲ့တော့ဟိုမြန်မာပြည်နေသားနဲ့ကတော့တော်လေးကြိုင်အောင်စီစဉ်ထားတာပါဟုတ်ဟိုပုတ်ကြီးအကြောင်းလေးမှာအဲ့သွားတဲ့ပုံရှိလားမသိဟိုသူကျောင်းကတော့လုံးဝဝယ်ထားပြီးတော့မိဘရဲ့အစ်မကဘလို့ပုတ်ကြီးအကြောင်းကြောင့်ဘလို့သွားလားမသိအော် public အကြောင်းတွေကကျတော့အကြောင်းတွေကဝယ်ပေးတယ်ဝယ်ပေးပြီးတော့သူတို့ရှိမှာပုံမှန်တင်တဲ့အချိန်မှာတော့သုံးတဲ့ဆရာရှိတယ်မသုံးတဲ့ဆရာရှိတယ်ဒါပေမဲ့ public အကြောင်းတွေထူးခြားချက်ကျတော့သူတို့ကဟိုပြန်ပြီးတော့ study guide အချိန်ရှိတယ်study guide ချိန်ကြရင်အဲ့ study guide က tablet လေးနဲ့ကျောင်းသားတွေကိုဒါကူပြီးစာလုပ်ပေးတယ်ဆိုတော့အဲ့ချိန်တွေမှာတော့သူတော်လေးတွင်ကျဲသုံးရတယ်ပုံမှန်ကကျောင်းတွေမှာပုံမှန်ချိန်မှာသုံးတဲ့ကျောင်းတွေလည်းရှိဥမာရန်ကုန်မှာဆိုရင်ဒီချိန်မိုးတို့ကျောင်းပေါ့နော်ကျောင်းကဟိုဟာစာသင်နဲ့ဟိုဟာတွေကစ smart tv တွေစမားတွေဖုန်းနဲ့တက်ပြီးချိန်ပြီးသုံးလို့ရတယ်အဲကျွန်တော်တို့အခုနောက်ပိုင်းတွေ့ရှိသွားတာကတော့ဒီ smart tv မတက်နိုင်တဲ့ကျောင်းတွေမှာတော့မှကျွန်တော်တို့ဖုန်းတော့ကြီးတင်ပြတဲ့ကျောင်းတွေပေါ့နော်အဲသူတို့ကျောင်းမှာ projector ရှိတယ်ဆီယမမှာဖုန်းရှိတယ်ဒါဆိုရင်တခြားကနေဒါလေးကအတတောင်းခွဲလောက်ပဲရှိရဲအဲ့ဒါလေးနဲ့ချိတ်လိုက်ရုံနဲ့အတန်းကိုပုံမှန်ပြင်ဆင်ကောင်းတဲ့အတန်းကို interactive learning space နေနဲ့ကြောင်းလို့ရသွားတယ်ပေါ့ဟုတ်အဲ့တော့ဒီပုံမှန်ပညာရေးပေါ့သင်နေတဲ့ခါမှာဒီသင်ထောင်းကိုပြည့်စည်နေတဲ့အသုံးပြုလိုက်တဲ့ခါမှာဘယ်လောက်ထိပို့ပြီး effective ဖြစ်လာမလဲဟိုမှာမထင်ပါဘူးခင်ဗျဟုတ်ကျွန်တော်တို့မြန်မာပြည်နေသားနဲ့ given situation နဲ့စဆင်းတာပေါ့နော်ဘေးထကျအရာကတနင်္ဂနွေလုံးမှာကျောင်းပေါင်း5000 6000ရှိပြီမဲ့လဲဒီ science lab တွေမရှိဘူး science ကိုသင်တဲ့ခါမှာ lab မရှိရင်အဲ့ဒါတကယ်တင်ရတာလည်းမတူဘူးเนาะကျွန်တော်လည်းကြီးလာဒီတိုင်းမကြီးလာနိုင်ငံရောက်မှအမေရိကရောက်မှဒီသိပ္ပံဟိုဟာ lab ကိုဝင်မှုရယ်အဲလက်တွေ့ကံဝင်မှုရယ်ရန်ကုန်မှာဆိုရင်တော့ lab ရှိတဲ့အကြောင်း3ကျောင်းလောက်ရှိတယ်လက်ချိုးရည်လို့ရတယ်ဒါပေမဲ့အဲ့အကြောင်းတွေကလည်း access ကပိတ်ထားတာပဲဒါပေးထားချက်ပေးထားချက်ပုံမူတည်စဉ်းစားတဲ့အခါမှာကျွန်တော်နောက်ကလေးတွေက science and technology ကိုသူတို့ငယ်ကြောင်းမှဖြစ်စေခြင်းကျွန်တော်ဆိုတော်တော်ကြောက်ခဲ့တယ်ကျွန်တော်အမေရိကမှာအကြောင်း၄ချိန်တော့တက်တယ်ပထမဆုံးချိန်ကျွန်တော် full scholarship အချိန်တိုင်း full scholarship ရတယ်ကျွန်တော်တစ်ခါမှ technology ကိုမထိတွေ့ခဲ့ဘူးနောက်ဆုံးအကြောင်းကျမှဒီ singularity university ပေါ့နော် NASA ထဲမှာရှိတဲ့အကြောင်းကျမှကျွန်တော်နည်းပညာနဲ့ science and technology ကျွန်တော်ထိတွေ့တယ်ဆိုတော့ကျွန်တော်ဘဝတစ်လျှောက်လုံးမှာကျွန်တော်အလကားစာသင်ခွင့်ရတာတော့မှဒီ science and technology ဘက်ကိုကျွန်တော်မလှည့်ခဲ့ဘူးငငယ်ရဲကြောက်ခဲ့လို့ဒါပေမဲ့နောက်ကလေးတွေအဲ့လိုကြောက်လို့မရအောင်သူတို့ science and technology ချစ်မြတ်နိုးနေမှာရောက်ဘာလို့ဆိုသူတို့ရဲ့အနာဂတ်ကအဲ့ပုံမှာပဲဒီမိနေလို့ကျွန်တော်တို့ရဲ့အနာဂတ်ကျွန်တော်တို့အိုမင်းတဲ့အချိန်မှာသူတို့တက်လာမယ့်အချိန်မှာသူတို့ကရှေးရိုးကြီးတိုင်းသွားနေရင်ကျွန်တော်တို့ပဲဒုက္ခရောက်မှာအဲ့တော့သူတို့တွေဒီနည်းပညာနဲ့သိပ္ပံနွယ်ကိုချစ်မြတ်လို့ပြီးစာလုပ်ချင်လာအောင်ကျွန်တော်ကနေပြီးတော့ဒီသိပ္ပံနွယ်ကိုပို့ပြီးတော့ပြောချင်အောင်လုပ်ပေးအဲ့ခါမှာကဖုန်းရှိရုံနဲ့သူတို့လက်တွေ့လုပ်လို့မရတဲ့ experiment တွေဥမာထားပါတော့ဆယ်တန်းတော့ titration experiment ထားပါတော့ titration experiment ဆိုသုံးလေးမျက်နှာရှိရကျွန်တော်အလွတ်ပဲကြက်လိုက်ရတယ်လုံးဝဘာမှမလုပ်ခဲ့ရအောင်ပေါ့နော်အခုကဖုန်းရှိရုံနဲ့ကိုယ်အိမ်မှာပဲကိုယ်စာသင်ခန်းထဲမှာပဲ titration experiment ကိုလုပ်လို့ရတယ်။ဒါကကျွန်တော်တက်တင်မုံအသားချက်ပေါ့။မပေးထားချက်ပုံမှာမူတည်ပြီးတော့ဒီစာသင်ရတဲ့အခါကိုလွယ်ကူအောင်စာချက်ရတာပြောချက်ကောင်းမယ်ဆိုရင်တော့စာသင်ရတာပြောချက်ကောင်းမယ်ဆိုရင်တော့ဆိုရဲစောင့်ပုံးနေပါနော်။ကျွန်တော်တို့ဒီ clay တွေအတွက်စဉ်းစားပြီးတော့ at the end of the day ကျမတွေတော့ရင်လည်းကောင်းတယ်။ဒါပေမဲ့ clay တွေအတွက်အဓိကကျွန်တော်တို့ target ထားပြီးတော့ထုတ်တာပေါ့။ဟုတ်လဲဆိုကလေးတွေကကျွန်တော်တို့ရဲ့အနာဂတ်ပေါ့သူတို့တကယ်ဒီနည်းပညာတွေနဲ့မရင်မအောင်မကြိုက်ဘူးဆိုကျွန်တော်တို့ကရောက်မှာဟုတ်
ဒီနေ့ကြည့်လိုက်ပေါ့နော်ကမ္ဘာပေါ်မှာအချမ်းသာဆုံးလူတွေကြီးနှိပညာနဲ့လုပ်တဲ့လူတွေပေါ့နော်ဦးဆောင်နေတဲ့ခြေနဲ့နှိပညာကုမ္ပဏီတွေပေါ့ဒါမြန်မာနိုင်ငံမှာကြာတော့ပေါ့နှိပညာကုမ္ပဏီရှိတော့ရှိလာတယ်ဒါပေမဲ့ထိတ်ဆုံးရောက်နေတဲ့ကုမ္ပဏီကြီးလည်းနှိပညာမဟုတ်ဘူးပေါ့နော်အဲ့တော့အမှနေနေဒီဝင်လာပြီးနိုင်ငံမှာအမှသွားလာတယ်ပညာရေးရရှိတော့ဒီမှာကိုယ်ကိုယ်နဲ့လုပ်တဲ့အခါမှာပေါ့ဒီနှိပညာကုမ္ပဏီတွေပေါ့နော်အဲ့လိုမျိုးတခြားနိုင်ငံတွေမှာလို့အဲ့လိုမျိုးဦးဆောင်နိုင်ဖို့ဟိုခွင့်လန်းကောင်းဘာတွေဟန်တာတွေရှိနေဘာတွေအခက်အခဲတွေရှိတယ်မြင်ပါလိမ့်ခင်အဲရေကန်မြေကန်ကောင်းဖို့လိုပါတယ်ရေကန်မြေကန်ဆိုတာကျွန်တော်တို့တကယ်ဟို literal meaning ပြောတာမဟုတ်ဘူးပေါ့နော်ဒီကျွန်တော်တို့နေပညာကုမ္ပဏီတွေအသက်ဆက်ဖို့အတွက်ကအရေးကြီးဆုံး IP IP အတွက်ကဒီမှာလုံလောက်တဲ့ဟိုဥပဒေပြဋ္ဌာန်းပြီးဒီဟိုပါပေါ့လွတ်တော်မှာဆွေးနွေးပြီးဥပဒေအနေနဲ့ထွက်လာပြီဒါမဲ့လည်းတကယ်တကယ်ကအာ new ဥပဒေတွေလှုပ်ထုံးနေမထွက်လာသေးနောက်ကလည်း reinforce လုပ်နိုင်တဲ့ mechanism တခုပေါ့နော်အဲ့လိုမျိုးမရှိလာသေးတဲ့အခါမှာကျွန်တော်တို့ရဲ့ IP ကအစကျွန်တော်ဒီမှာထားလို့မရအောင်အမေရိကန်မှာထားရတယ်စင်ကာပူမှာထားရတယ်ကုမ္ပဏီပညာကုမ္ပဏီတခုကတောက်လျှောက်တော့ဟိုနှုတ်ထုတ်တက်သွားရဲဆိုတော့ IP ကြောင့်ပဲဆိုတော့ IP ကိုကိုယ့်နိုင်ငံမှာထားလို့မရနိုင်သေးတဲ့အချိန်မှာမပြည့်ရဲ့နည်းပညာကုမ္ပဏီတွေရဲ့ရှေးရတိတ်မကောင်းအဲ့တော့တို့ကတို့တိုးတက်လာရဲဆိုုံတော့မိုင်းမှာထားမှာမဟုတ်ဘူးငင်းမှာလည်းထားမှာဥပမာဖန်နီးယာကျွန်တော်ဖန်နီးယာဖောင်ဒါရင်စီချူမှာကျွန်တော်မန်တာနေနဲ့လှုပ်လှုပ်ပေးနေနည်းပညာနဲ့တက်လာတဲ့ဟိုဖောင်ဒါတွေအများကြီးပဲချိန်တိုင်ပြီးခံနေကြရင်တို့သင်တန်းပြီးခံနေကြရင်စင်ကိုသွားဖို့သွားရတယ်သွားပြီးတော့ IP ကိုမှသွားလို့ရတယ်ပေါ့နော်ဒါတွေကကျွန်တော်နိုင်ငံနဲ့ကြည့်ရင်ဆုံးရှုံးမှုတွေပဲ data ရေကန်မြေကန်ဆိုတာအဲ့ဒါတခုနောက်တစ်ခုကဒီ startup ဆိုတဲ့ဟာကကျွန်တော်တို့ကငွေလုံးကြီးရှိလို့ဝင်လာတဲ့လုပ်ငန်းမျိုးမဟုတ် fashion ကြောင့်ဝင်လာတဲ့လူတွေအထူးဖြင့်လူငယ်တွေသူတို့ကဒီ society ထဲမှာပြဿနာတွေရှိရဲဆိုတော့သိတယ်စိန်ခေါ်မှုတွေရှိရဲဆိုတော့သိတယ်အဲ့စိန်ခေါ်မှုတွေကိုသူတို့စဉ်းစားတဲ့ချင်းကပ်ပုံအစ်စ်နဲ့နည်းပညာကိုသုံးပြီးတော့ချင်းကကြတဲ့ဟာဒါကငွေလုံးကြီးရှိလို့ပိုက်လာကြတယ်မဟုတ်အဲ့တော့ access to finance ကအရင်ရေးကြီးရယ်မြန်မာပြည်မှာဗန်နီကလည်းဒီလိုမျိုးဟိုဟာ startup တွေအတွက် finance ကိုလွယ်ကူထုတ်ပေးတာမျိုးလည်းမရှိဘူးနောက်တစ်ခုကအစိုးရအနေနဲ့လည်းဟာနေ startup လုပ်နေတာပဲရော့ in ဆိုပြီးတော့ပုံပေးတဲ့ဟာလည်းမရှိဘူးဒါလုပ်ပါတယ်တခြားနိုင်ငံအစိုးရတွေလုပ်တယ်ဥပမာစင်ကာပူဆိုရင်သူတို့ debt ကြတဲ့ biotech ပဲဖြစ် edtech ပဲဖြစ် fintech ပဲဖြစ်ဖြစ်ပုံပြီးတော့ဟို seed money ပေါ့နော်ထုတ်ပေးတယ်နေရာကိုရုံးငန်းနေရာကိုဘယ်နှစ်နှစ်ပေးထားတယ်RAM အကောက်ပဲနဲ့ပဲဖြစ်ဖြစ်နောက်တစ်ခုကပစ္စည်းတွေအစားနည်းပညာပစ္စည်းတွေဝယ်ရဲဆိုရင် one third rebate ပြန်ပေးရဲ one third rebate ဆိုတော့ကျွန်တော်ကွန်ပျူတာအလုံး30ဝယ်ရဲထားပါတော့ဆယ်လုံးဘိုးပတ်စံပြန်ရတယ်အစိုးရရှိရတစ်နှစ်ပြီးတဲ့အခါမှာဒါမျိုးဆိုရေကန်မြေကန်ကျွန်တော်တို့ကငွေရတော့ကောင်းမှာမဟုတ်ဖန်တီးပေးရတာပေါ့နော်ဒါနိုင်ငံတော်အနေနဲ့ဒီနည်းပညာကုမ္ပဏီတွေနောက်တစ်ခုကလည်းဒီလိုမျိုးအဆုံးတစ်ထွန်လုပ်ငန်းရှင်တွေညွှန်ပြီးမှပို့ပြောပေါ်များလာစေခြင်းနဲ့ဆိုရင်လုပ်ပေးရမယ့်အချက်လေးတွေပေါ့ဟုတ်ဟိုနောက်တစ်ခုကပေါ့နော်ဒီအမဒီပညာရေးရတဲ့နိုင်ငံကမှပြီးခဲ့တာရှိတယ်ဆိုတော့လောက်ခဲ့တာယူထားတဲ့ပညာရေးနဲ့ပဲဆိုတော့မြန်မာပြည်မှာဟိုပညာရေးပြုမြောင်းလဲမှုဆိုပြောပါတယ်ဒါပေမဲ့လေဒီတိုင်းမှာပဲဟိုကတိတ်တော့မထူးခြားဘူးလို့ပြောတဲ့လူတွေရှိပါတယ်အဲ့တော့အမနဲ့မြင်နေရောပေါ့နော်ဒီမြန်မာပြည်တကယ်ပညာရေးပြုမြောင်းလဲမှုဖြစ်ဖို့အတွက်ပေါ့နော်ဟိုဘာလေးလိုနေတယ်လို့မြင်တယ်ဘာပဲဘိုင်းတွေကိုပြုမြောင်းလဲမှုလို့ဆိုလဲထင်ပါခင်ဗျာပညာရေးကကျွန်တော်တို့အချိန်ယူပြီးစောင့်ကြည့်ရတဲ့ဟာတစ်ခုပေါ့နော်ကျွန်တော်တို့ခောက်ဆွဲပြုတ်တာမဟုတ်ဘူးဒါမှမဟုတ်လေတခြားလုပ်ငန်းတစ်ခုထပ်လုပ်တာမဟုတ်ခောက်ဆွဲပြုတ်ဖို့ဆို3မိနစ်ကြာတယ်တခြားလုပ်ငန်းတစ်ခုလုပ်ဖို့ဆိုတစ်နှစ်အတွင်းမှာ turn around ချင်းမြင်ရတယ်ပစ္စည်းထုတ်တာဒါပေမဲ့ပညာရေးကျ impact ကိုမြင်ဖို့က generation တစ်ခုစောင့်ရတယ်အခုချိန်မှာကျွန်တော်မြင်သာထင်သာရှိနေတဲ့အကြောင်းလေးတွေရောရှိနေပါတယ် first out တွေထွက်လာတယ်အရင်ထက်အတိုင်းအတာတစ်ခုထိပြောင်းလဲလာ30ရာခိုင်နှုန်းလောက်တော့ပြောင်းလဲလာပြီဒါကျွန်တော်တို့ဝယ်ကြည့်လို့လည်းရတယ်အခုဆို grade 1 2 3 6ထွက်ပြီးသွားပြီပေါ့နော်ရှေ့နှစ်မှာဆိုရင်အခုဆို grade 4ခုထွက်ပြီးသွားပြီရှေ့နှစ်မှာဆို grade 3ခုထပ်ထွက်လာမယ် 4 7 10ပေါ့4 7 10ဆိုဒါတိတာဒါမြင်သာထင်သာနဲ့ပြောင်းလဲမှုနောက်တစ်ခုကဆင်စင်မတွေကိုအရင်တော့ဆိုရင်ဟို donor agency တွေကသူတို့ဓာတ်ကြမှာလာပြီးတော့ training ပေးတဲ့ဟာတွေရှိတယ်ဒီအခုချိန်မှာတော့ဒီအစိုးရနဲ့ဟိုကနေပူးပေါင်း donor agency တွေနဲ့ strategically ပူးပေါင်းပြီးတော့ဘယ်သူကတော့ဘာလုပ်ဆိုပြီးတော့ခိုင်းတဲ့တာဝန်ခွဲဝေပြီးခိုင်းတဲ့အပိုင်းတွေရှိလာဥမာကျွန်တော်တို့ chai kaကြိုက်ကဆိုရင်ပြလိုက်ရတယ်ရရှိရဲ့တန်နေဖက်ကန်လေးကုံတော့မယ်ပေါ့နော်ဂျပန်လေးကိုအဲ့တော့ဒါမဲ့သူတို့ဘာလုပ်ပေးလဲဆိုတော့ကျွန်တော်တို့နောက်မျိုးဆက်တွေအတွက် primary education curriculum ထုတ်ပေးရ ADB ADB ဆိုရင် secondary education ကျွန်တော်သားသမီးကျွန်တော်သမီးနဲ့ကျွန်တော်ဒူမာတွေဆက်မယ်ကျွေးလုံးနေနဲ့နေရမဟုတ်ဘူးဒါမဲ့လဲရလိုက်တာတော့ဒီ curriculum ပြောင်းလဲတဲ့ဟာပေါ့ဒါဆိုရင်ဂျိုက်ကဒါလုပ်တယ် ADB ဒါလုပ်တယ် UNESCO ကဘာလုပ်လဲ UNESCO ကဒီ teachers ပညာရေးခလိဆက်စမတွေရဲ့ပညာရေးအတွက်ကျွန်တော်ကဆိုရင်နှစ်နှစ်နဲ့ဖွဲ့ပေးရဟာရှေခုကျွန်တော်တို့လေးနှစ်နဲ့မှဒီဆရာ certificate ပေးရရှင့်အခုဆိုသူတို့ပူပေါင်းပြီးတော့နှစ်နှစ်နဲ့လည်းပေးနိုင်အောင်ပေါ့နော် teacher တွေထပ်ပြီးတော့မွေးထုတ်ဖို့အတွက်သူတို့ပေါင်းပြီးလုပ်နေရှိတယ်နောက်တစ်ခုက UNICEF UNICEF ဆိုလဲကလေးတွေရဲ့နေရာဒေသအစုံကကလေးတွေ access to education ကိုရလာအောင်သူနည်းပညာနဲ့ပါပူပေါင်းပြီးတော့လုပ်ဖို့ပေါ့နော်ဒါအစိုးရကသူတို့ပိုင်းပိုင်းပိုင်းပြီးတော့အခုညှိတောင်းထားရရှိတယ် strategically ပေါ့နော်ဒါတွေက NESB ရဲ့နောက်ကဖြစ်လာတဲ့ဟာပေါ့ကျွန်တော် NESB ကိုဘယ်လိုနားလည်လို့ရလဲဆိုတော့ road map တစ်ခုပေါ့
အဲ့တော့ပညာရေးကမြင်သာထင်သာရှိဖို့ရအခဲရင်ဆုံးထဲမှာပါတယ်။ဒါပေမဲ့မြင်သာထင်သာရှိတဲ့ဟာတွေကတော့အဲ့လိုပူးပေါင်းလှုပ်ဆောင်မှုလေးရှိတာ။နောက်တစ်ခု MEC ပေါ့ MEC ဆိုမြန်မာ Education Consortium သူတို့ဆိုရင်လည်းဒီတိုင်းသားတွေရဲ့ဘာသာစကားတွေကိုမိခင်ဘာသာစကားတွေကိုဒီသင်ကြားမှုဟိုမှာပါလာဖို့အတွက်တကယ်ကိုကြည်ကြည်လောင်လောင်ဆွေးနွေးရရှိတယ်။ဒီပြီးခဲ့တဲ့2015ခုနှစ် NLD ရဲ့ Election Manifesto ထဲမှာတော့ပါတယ်အချက်နှစ်ချက်။ပထမတစ်ချက်ကမိခင်ဘာသာစကားတွေကိုပို့ပြီးတော့ဒီတင်ကြားမှုမှာပါလောင်သူတို့ကိုယ်တိုင်ထည့်ပြီးတော့ we strike for ဆိုပြောထားတယ်သူတို့ထည့်ပြီးလှုပ်ဖို့ကြိုးစားမယ်ဆိုပါတယ်ဒုတိယတစ်ချက်နေနဲ့ကဒီပြည်နယ်တိုင်းသားတွေကို fan လုပ်မယ်ပေါ့နော်ပို့ပစံငွေကြေးအဖြစ်ထောက်ပံ့မယ်လို့ပြောတယ်ဒီအစိုးရလက်ထက်ကျမှဒီတိုင်းသားရဲ့ဝန်ကြီးတွေဘာတွေလဲဖြစ်လာပေါ်ပေါက်လာဆိုတော့ဒါဟိုတေချာစောင့်ကြည့်မယ်ဆိုတော့မြင်သာတဲ့ဟာလေးရှိပါတယ်ဒါကျွန်တော်အနေနဲ့ကတော့တွေ့တဲ့ဟာလေးတွေလက်ဖုတ်တီးပြီးအပေးနဲ့ဆက်ပြီးတော့ဒါလေးလုပ်များလုပ်အောင်ပို့ပြီးပံ့ပိုးခြင်းတယ်ပေါ့နော်မျက်စိမိတ်ထားမယ်ဆိုလည်းမမြင်အောင်ဒါပေမဲ့သိချမကြည့်ပဲတကွက်ပဲလက်ကြည့်မယ်ဆိုလည်းသိမြင်တာမှမဟုတ်တကယ်တော့ပြောင်းလဲမှုတွေဖြစ်နေပါတယ်သူတို့လည်းတော်တော်လေးစူးစမ်းနေကြတယ်ဒါပေမဲ့ကျွန်တော်တို့ပညာရေးကအရန်ကိုအရေးကြီးရယ်တယောက်ချင်းတယောက်ချင်းစီနဲ့ဆိုင်နေတချို့ကိစ္စတွေဆိုရင်လူတချို့နဲ့ပဲဆိုင်တာရှိတယ်ဒါပေမဲ့ပညာရေးကြတော့အိမ်တိုင်းအိမ်တိုင်းကလူတိုင်းလူတိုင်းနဲ့ဆိုင်တဲ့အတွက်ဒီကိစ္စကိုကျွန်တော်တော့ဟိုအစိုးရတယောက်တည်းပုံမှာပဲတာဝန်ပုံထားတာမကောင်းဘူးပေါ့နော်ကျွန်တော်တို့ကိုယ်တိုင်နဲ့ဝင်ပြီးတော့ကူးတင်နေတာကူရမယ်ပေါ့အဲ့ဒီစိတ်နဲ့ပဲကျွန်တော်ဆိုလဲဝင်ကူနေပေါ့မြန်မာပညာရေးအရွေးမှာမြေပညာနဲ့ပေါင်းဆက်ဖို့တဲ့အဲ့အတွက်ကျွန်တော်ကိုနိုင်ငံတော်ကပေးထားတယ်ဗျာတစ်ချက်မှမရှိဘူးအခွင့်အရေးအနေနဲ့လည်းဗျာတစ်ခုမှရထားမရှိဘူးဒါပေမဲ့လည်းဒါကျွန်တော်တာဝန်အနေနဲ့ပေါ့ကျွန်တော်တို့right ပဲတောင်းလို့မရ responsibility ရယူရမှာနော်ကျွန်တော်အနေနဲ့ဒါကျွန်တော်တာဝန်လို့သဘောထားပြီးတော့ကျွန်တော်ဝင်တော့နေဒီလိုပဲတခြားလူတွေအနေနဲ့လည်းမြင်သာထင်သာတဲ့ဟာလေးတွေဆိုကျွန်တော်တို့အပိတ်ချင်းနှောက်ပြီးတော့ဆက်ပြီးတော့ဒီလိုမျိုးအရွေးကိုကူနိုင်တယ်လို့ထင်တယ်ဟုတ်အဲ့ဘာလို့လဲဒီကျေးစီစီရထွက်တဲ့ product တွေကိုတုံးကျင်နေဆိုရင်ဘယ်လိုပဲနေရာတွေမှာရတယ်ဘယ်လိုဆက်သွယ်ရမလဲအဲ့ဒါလေးချက်သိချင်ပါတယ်။အာကျွန်တော်တို့ Facebook မှာလည်း page နှစ်ခုရှိပါတယ်360@ ဆိုတဲ့ web page နဲ့နောက်တစ်ခုက detmong ဆိုတဲ့ page ပေါ့နော်။အဲ့ညာလေးတစင်ဆက်သွယ်လို့ရတယ်လို့မြို့ကြီးတွေမှာရှိတဲ့စောင့်ဆိုင်တွေရဲ့နောက်ပြီးတော့ကျွန်တော်တို့အာ city map လို့ဆိုင်မျိုးတွေရဲ့ e-commerce channel ဘာလို့လို့တို့အာနောက်shop.com တို့အနေနဲ့ဝယ်လို့ရတယ်။နောက်ပြီးတော့ကိုယ်စားလှယ်ကြီးတွေလည်းရှိပါတယ်။အဲကိုယ်စားလှယ်တွေကိုအနည်းဆုံးမှရှိတဲ့ကိုယ်စားလှယ်တွေဘယ်သူလဲဆိုတာသိချင်တော့ကျွန်တော် 360@ page ကို follow လုပ်ထားလို့ရပါတယ်။ဟုတ်ကဲ့။နောက်ဆုံးပါလေဒီလိုမျိုးပေါ့အမှလို့လို့ဒီနည်းပညာနဲ့ဒီမှာ business လုပ်ချင်တဲ့လူငယ်တွေနောက်လူသေးလေးပေါ့အမှနေကိုယ်တိုင်လုပ်ခဲ့တဲ့အတွေ့အကြုံတွေကဘာများသင်စကားပြောချင်တယ်ခင်ဗျာ။ညတော့အဖြစ်တည်နေမှာတွေ့တယ်ကျွန်တော်ဆိုလဲတော်တော်လေးတွေ့လာပြီပေါ့နော်အထင်ကြတာဒါအရင်စင်ပြေအရင်ကောင်းတယ်ပေါ့ဘလို့တွေးကြည့်လိုက်လို့ရလဲဆိုတော့ကျွန်တော်တို့ဒီ Silicon Valley မှာ Wine Combinator ဆိုရှိတယ် Wine Combinator ဆိုတာဒီ startup တွေကိုဟိုပံ့ပိုးပေးတဲ့ဟာတစ်ခုပေါ့မြန်မာပြည် equivalent ဆိုရင်တော့ဖန်တီးရလို့နေမှာအဲ့ Wine Combinator ရဲ့ founder ပြောဘူးရယ်ကိုယ့်ရဲ့ career life တစ်ခုလုံးကြီးကြီးလိုက်တဲ့အဲ့ဒါကို condense လုပ်တယ်နှစ်နှစ်သုံးနှစ်အတွင်း condense လုပ်တဲ့ဟာနဲ့တူတယ်အရင်ကိုပြန်ပန်းတယ်အရင်ကိုစင်ပြစီရတွေကိုကိုတသေးချင်တော့စိတ်ရှုပ်စရာတွေလည်းအများကြီးပေါ်နိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာဒီနောက်ပိုင်းဖြစ်လာမယ့် startup founder တွေအတွက်က market size နဲ့စောင့်မစင်းစားပါနဲ့အဲ့ဒါကချက်ရှိမခံဘူး market size နဲ့ကြည့်နံပါတ်ကြီးရတာဒီလောက်တလို့ပေါ့နော် turnaround rate ကဘလို့ဘလို့အဲ့ဒါအရင် rosy ဖြစ်တယ်ဘယ်ကနေစစင်းစားစေချင်လဲဆိုကို8မပြောတဲ့ကိစ္စအနေဘယ်ပြဿနာကိုအထီဆုံးလဲဟာအထီဆုံးလဲပေါ့နော်ဒီပြဿနာကအများကြီးကောင်းကြိုက်တယ်ကြည့်ရင်ဟိုထထိုးခြင်းတော့စိတ်တူတဲ့ကိစ္စတွေအဲ့ဒီကနေစစင်းတာပါနောက် best ဆုံးစဉ်းစားတက်အောင်ကြိုးစားပါဘောနော်အဲကျွန်တော် Harvard သွားတက်လိုက်တဲ့အခါမှာကျွန်တော်ရဲ့ဒီ Harvard ဘွဲ့ကိုအချင်းချုံပြီးတော့ဖြည့်ထုတ်ရရင် transcriptional competency လို့ခေါ်ပါတယ် transcriptional competency ဆိုတော့အရင်တော့ကျွန်တော်ပြည်သူတယောက်ဆိုတော့ပြည်သူရဲ့ပြည်သူတယောက်ဆိုတော့ကျွန်တော်ပြည်သူတယောက်အမြင်နဲ့ပဲကြည့်ပြီးအစိုးရဆိုလည်းမကောင်းဟိုကဆိုလည်းမကောင်းညာဆိုလည်းမကောင်းဘောနော်ဒါပေမဲ့ကျွန်တော်သူတို့ဘက်ကနေလှည့်ပြီးကြီးတက်အောင်ဘောနော်အဲဒီဘက်ကလည်းကြီးတက်အောင်ဒီဘက်က civil society ဘက်ကလည်းကြီးတက်အောင် private ကလည်းကြီးတက်အောင်ဆိုပြီးတော့ဒီ transcriptional competency ကိုဟာဘက်ကကျွန်တော်သင်ပေးလိုက်တယ်အဲ့တော့ကျွန်တော်အခုလုပ်တဲ့အခါမှာကျွန်တော်တစ်ဖက်တည်းကနေကြည့်ပြီးတော့အဖြစ်ထိုင်ပြောတာထက်အလွယ်ဆုံးလောက်ကအဖြစ်ပြောတာပေါ့နော်အဲ့တော့ဒါပေမဲ့ startup founder တွေမှာတော့အဖြစ်ပြောခြင်းစိတ်ထက်ပြေရှာခြင်းနဲ့စိတ်ကများတယ်ဆိုတာသိပါတယ်ဆိုတော့အဲ့အတွက်လည်းကျွန်တော်အားပေးခြင်းနဲ့လေးစားတယ်ဒါပေမဲ့ကျွန်တော်တို့အခုက market size ကနေစမစဉ်းစားနဲ့ဒါကြီးလုံးလိုက်ရင်ငါဘယ်လောက်ရမှာပဲအကျိုးမြတ်ရမှာပဲလို့မစဉ်းစားနဲ့ပြဿနာနဲ့စစင်းစားပါနောက်ပြီးတော့ trisector competency ကိုကိုယ့်ရှိမှရအောင်တိဆောက်ယူပါကျွန်တော်တို့ startup founder အနေနဲ့ဆိုရင်တော့ private sector ကတော့ခုမှရှိနေပြီဒါခုမှဒီ competency ကတော့ဘာဖြစ်ကော့ကိုမွေးယူနေတဲ့ကိစ္စပါเนาะဒါပေမဲ့တခြား competency နှစ်ခုကိုလည်းတို့မြင်နေကြည့်နိုင်အောင်ကြိုးစားမယ်ဆိုရင်ကျွန်တော်တို့ success ကတကယ် sure factor တစ်ခုဖြစ်လာနိုင်ပါတယ်လို့ဟုတ်ချိန်ပေးပြီးကြပါပြီကျေးဇူးများရေးတင်ပါကျေးဇူးတင်ပါတယ်ဟုတ်